2569年5月29日、2059年5月29日、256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 9
ဟောကြားပေးရမယ့်တရားဒီခန္ဓာဉာဏ်မြင်နိဗ္ဗာန်ဝင်တရားကိုဟောကြားပေးပါမယ်။ဗာတိယောဟောမှာပါလေ။အဲ့ဒီခန္ဓာဉာဏ်မြင်နိဗ္ဗာန်ဝင်တရားကိုမြတ်စွာဘုရားဟောကြားထားခဲ့တော့ဒေသနာတော်ထောက်ထားကျေးဇူးတော်ရှင်အက္ကမပန္တိကမဂ္ဂဆရာတော်ဘုရားကြီးရဲ့ဥပဒေတရားတိုင်းဒီဟောဖို့ညွန်ပြအဆုံးမပေးမှဖြစ်တော့ကြောင်းအလုံးသောတရားဓမ္မတွေအနေနဲ့အာယုဓဝစိတ်ပဲတော်ပဲနဲ့ယုတိစွာနာဂမသားရာဒါပေယင်းဟောကြားပေးရမယ်တရားဒီတဲ့ခန္ဓာဉာဏ်မြင်နိဗ္ဗာန်ဝင်တရားဟောကြားပေးမယ်ဆိုတော့တရားဓမ္မတွေအနေနဲ့အခုလောဆရာစခန်းဝင်ပြီတရားကိုနာကြတဲ့တရားကိုရှာကြတဲ့တရားကိုအားထုတ်ကြတဲ့ဆိုတာဘယ်ရောက်ရှင်လို့လဲနိဗ္ဗာန်ရောက်ရှင်လို့နိဗ္ဗာန်ကိုဝင်ရှင်လို့ပေါ့နော်နိဗ္ဗာန်ကိုရောက်ဆိုလို့နိဗ္ဗာန်တည်းဥတော်မြို့တော်ကြီးတို့ဝิญဉ်တို့အဲမတူမေတော်တို့ပါလေပဲနိဗ္ဗာန်ချမ်းသာကိုကိုယ်တို့ဉာဏ်ပြီးအာပြီးအာယုံပြုခြင်းလို့မြင်ခြင်းလို့ဒီဘဝဤခန္ဓာဆုံးပြီးတဲ့ခါမှာလည်းပဲနိဗ္ဗာန်ကိုရောက်ဆိုနိဗ္ဗာန်တည်းဥတော်မြို့တော်ကြီးတို့ဝิญဉ်တို့အခုတို့ကျိုးစားပတ်စားနေဆဲစကားဝင်ပြီးတရားကိုနာတာမတကြပါလေဖရာတရားကိုကြည်ကြံကြိုးစားဘွားများအထုတ်ကြရပါတဲ့ဘုရားဆိုတဲ့အဖြစ်ဒီအမှန်မှမမှန်ကန်ဘူးလားမှန်ပါပါဘုရားမှန်ကန်ပါတယ်ဒါဖြင့်မိတို့ဒီနိဗ္ဗာန်ကိုမြင်ခြင်းလို့နိဗ္ဗာန်ကိုတွေ့ခြင်းလို့နိဗ္ဗာန်ကိုအာရုံပြုခြင်းလို့နိဗ္ဗာန်ချမ်းသာလူရင်လို့နိဗ္ဗာန်ကိုဝิญဉ်လို့တရားနာတရားဆရာတရားတို့မှအထုတ်ကြတယ်ဆိုတော့မိတို့ဒီနိဗ္ဗာန်ကိုရောက်ခြင်းမြင်ခြင်းညာတော်လည်းပဲခန္ဓာဘုံမှမညာမရောက်ခဲ့တော့နိဗ္ဗာန်မြင်ရရရှိပါမလားမတေးမေအတော်သွေးမှာပါနိဗ္ဗာန်ကိုမမြင်ရခဲ့တော့တေးပြီးတဲ့အခါမှာလည်းပဲနိဗ္ဗာန်ရောက်ရရှိပါမလားရှိပါဘူးဗျာ။ဒါပဲနိဗ္ဗာန်ကိုမြင်နဲ့မြင်ခြင်းပါတယ်ဖေဟာ။ရောက်လေရောက်ချင်ပါတယ်ဖေဟာ။နိဗ္ဗာန်တည်းဟုတော့မြို့တော်ကြီးတို့ဝင်လည်းပဲဝင်ခြင်းပါတယ်ဖေဟာဆိုရင်ဘယ်ပေါ်မှာညာရောက်ရမလဲ။ခန္ဓာပေါ်မှာညာရောက်ရမယ်ဆိုတော့ဩကျုပ်တို့အားလုံးဒီကိုယ်စီကိုယ်ငါခန္ဓာငါးပါးနဲ့ရှင်သွဲပြီးတော့ဒွားကြလာကြစားကြတောက်ကြနေကြထိုင်ကြပါဒါပေမဲ့လူပြန်ရဲ့လူတိုင်းရဲ့သဏ္ဍာန်မှာခန္ဓာ၅ပါးကိုယ်စီမရှိဘူးလားရှိပါရဲ့ဗျာ။အေးလူတိုင်းလူတိုင်းရဲ့သဏ္ဍာန်မှာခန္ဓာ၅ပါးကိုယ်စီရှိကြပြီရှိရညာတော်လည်းပဲအဲ့ဒီခန္ဓာဘဝအဘောအဲ့ဒီခန္ဓာ၅ပါးရဲ့ဘောမှာညာရောက်နေတဲ့သူအမှန်တမ်းမှရှားတယ်။မရှားဘူးလားရှိပါရဲ့ဗျာ။အေးခန္ဓာ၅ပါးနဲ့ရှင်သွဲပြီးသွားကြလာကြထိကြထိုင်ကြညာတော်လည်းပဲခန္ဓာဘဝမှာညာရောက်နေတဲ့သူအမှန်တမ်းမှရှားပါတယ်ဤခန္ဓာပုံမှာညာမရောက်လို့လည်းပဲတဏ္ဍမတ္တဒိဋ္ဌိရောက်ပြီးတော့ခန္ဓာလေးဆက်ကရရွေဟိုလို့မဆုံနာလို့မဆုံတိလို့မဆုံမဖြစ်ကြရဘူးလားဖြစ်ကြပါဘူးဗျာဒါပေတန်တရားဘဝသူခင်မာတဲ့ခန္ဓာလေးဆက်ကရရွေဟိုနာတယ်မဆုံဖြစ်ကြရရသာဒီတခြားကြောင့်လားခန္ဓာပုံမှာညာမရောက်ခဲ့လို့လားဖြစ်ကြပါဘူးဗျာဘယ်လိုပဲလူ့ဘဝရည်ဖြစ်ပါစေဘယ်လိုပဲသာသနာနဲ့ကြုံကြီးဖြစ်ပါစေဘယ်လိုပဲဆရာကောင်းသမားကောင်းနဲ့ကြုံကြီးဖြစ်ပါစေခန္ဓာဘုံမှာမှညာမရောက်ခဲ့တော့တဏှာလည်းရောက်မှာပဲမာနလည်းပဲဒိဋ္ဌိလည်းပဲဩခန္ဓာ၅ပါးနဲ့ရှင်သွဲပြီးနေကြပြီးနေကြညာတော်လည်းပဲခန္ဓာဘုံမှာညာမရောက်တဲ့အတွက်တဏှာတို့မာနတို့ဒိဋ္ဌိတို့ရောက်မှဆိုရင်တဏှာမာနဒိဋ္ဌိဆိုတာဘာသစ္စာသမုဒိယသစ္စာနော်တဏှာမာနဒိဋ္ဌိကဘာသစ္စာဒိဋ္ဌိရောက်ကြောင်းလားဒုက္ခရောက်ကြောင်းလားဒါပေခန္ဓာဘုံမှာညာမရောက်တဲ့အတွဲတဏှာမာနဒိဋ္ဌိခေါ်တဲ့သမုဒိယသစ္စာရောက်နေမှဆိုရင်သမုဒိယသစ္စာရှိတဲ့သူများတွေနိဗ္ဗာန်ရပါလားခန္ဓာဘဝပြန်ရပါလားဒါပေနိဗ္ဗာန်နိဗ္ဗာန်ဆိုတာကဘာသစ္စာကိုရှင်ရွဲ့နေတဲ့ခန္ဓာ၅ပါးကဘာသစ္စာဒါဝင်ဒုက္ခသစ္စာခန္ဓာငါးပါးကြီးနဲ့ဖြင့်និရောဓသစ္စာဖြစ်တဲ့နိဗ္ဗာန်ကလက်ခံပါမလားလက်ခံပါပါဗျာနိဗ္ဗာန်ဆိုတာကခန္ဓာငါးပါးချုပ်ငြိမ်းရာဌာနเนาะနိဗ္ဗာန်ရောက်သွားရင်ခန္ဓာငါးပါးမရှိတော့ဘူး
ယုတ်နံနှပါးလည်းပဲမရှိတော့ဘူး။ဒါပေမဲ့နိဗ္ဗာန်နိဗ္ဗာန်ဆိုတာတခြားလားခန္ဓာ၅ပါးချုပ်ငြိမ်းရာလား။ဒါပေမဲ့ခန္ဓာ၅ပါးတိတ်မှခန္ဓာ၅ပါးချုပ်မှဒုက္ခခတဲ့ချုပ်ငြိမ်းမှနိဗ္ဗာန်ရောက်မယ်ဆိုတော့ကိုယ့်ရဲ့တဏ္ဍာမှာလည်းပဲခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးရာရှိနေတယ်။သို့တော့ငါ့ရဲ့ခန္ဓာ၅ပါးဒီဒုက္ခသစ္စာကြီးပဲလို့မကြည့်ပဲနဲ့တဏ္ဍာမနာဒိဋ္ဌိကြီးရှိနေမယ်ဆိုရင်ပထမရရှိတဲ့ခန္ဓာ၅ပါးအပေါ်မှာကိုမဤခန္ဓာ၅ပါးဒီဒုက္ခသစ္စာကြီးပဲလို့မကြည့်ရင်ဤခန္ဓာ၅ပါးရဲ့ပေါ်မှာမုန်းကောမုန်းပါမလားမုန်းပါပါဘုရားကိုရရှိတဲ့ခန္ဓာ၅ပါးပေါ်မှာဤခန္ဓာ၅ပါးဒီဒုက္ခသစ္စာကြီးပဲဒုက္ခသစ္စာကြီးပဲဒုက္ခသစ္စာကြီးပဲလို့ညံမမရောက်ခဲ့တော့ဝါမသိခဲ့တော့ဤခန္ဓာကိုယ်ရဲ့ပေါ်မှာယုံမုန်းပါမလားမုန်းပါပါဘုရားဒုက္ခသစ္စာဒီပါဒုက္ခသစ္စာကိုမုန်းပါအစတည်းကခန္ဓာ၅ပါးကိုဒုက္ခသစ္စာမှန်းမှမသိခဲ့သောမုံညာဘယ်ဝင်မှမလဲ။ဒါပေခန္ဓာပေါ်မှာညာမရောက်တဲ့အတွက်ဒုက္ခသစ္စာမှလည်းမသိဒုက္ခသစ္စာလည်းမဟုတ်ဒုက္ခသစ္စာလည်းမဆုံးဆွေးနိဗ္ဗာန်ကလက်ခံပါမလား။ဒါပေအိုကြီးကိယာနိဗ္ဗာန်၊နာကြီးကိယာနိဗ္ဗာန်၊တေကြီးကိယာနိဗ္ဗာန်ကိုလိုချင်ကြခြင်းပါတဲ့ဖျားဆိုရင်ခန္ဓာ၅ပါးချုပ်ခြင်းအောင်ကျူစားရပဲ။ဘာနာပါချုပ်အောင်ကျူစားရမလဲ။ခန္ဓာညောရောနိဗ္ဗာန်ခန္ဓာညောရောခန္ဓာ၅ပါးချုပ်ညာဌာနတိတခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါဘုရားဒါပေဒုက္ခခတဲ့ချုပ်ညာနိဗ္ဗာန်အိုနာတိကိနဲ့နိဗ္ဗာန်ကိုတို့ချင်းကြခြင်းပါတဲ့ဘုရားဆိုရင်ခန္ဓာဘုံမှာဘာရောက်ရပဲနိဗ္ဗာန်ပါဘုရားဩခန္ဓာဘုံမှာညာရောက်ပါမယ်ဆိုတော့ခန္ဓာဘုံမှာညာရောက်ခြင်းရဲ့တာရီတမီစီဝါရီနဲ့အချိန်ကုန်နေလို့မရောက်နိုင်ဘူးအေးအခုလို့ကြောက်ကဖေရလာပြီဆယ်စကားဝင်တရားကိုညာတရားကိုရှာတရားကိုကြည်ညာယူစားပေါ်များကြမှာဒါရင်ခန္ဓာပေါ်မှာညာကရောက်မှာဒါဝင်တာယသမီးစိဝါယစုဓကတခြားလားတဏမန္တဒိဋ္ဌိဘွားကြောင်းလားတဏမန္တဒိဋ္ဌိဘွားကြောင်းလားဤတရားနာတရားသမအတုဒကတခြားလားခန္ဓာမှာညာရောက်တဲ့အလုံးလားခန္ဓာမှာညာရောက်တော့တဏှာတိမေမာနတိမေဒိဋ္ဌိတိမေဆိုတော့ဩတရားညာကြတရားရှာကြတရားမှာအထုကြတာဒီတဏမန္တဒိဋ္ဌိသိကြောင်းလို့ပဲ။ဒါယေသမေစီဝါယီကတဏမန္တဒိဋ္ဌိပွားကြောင်းအလုံးတရားနာတရားအထုတာကတဏမန္တဒိဋ္ဌိချုပ်ကြောင်းအလုံးမကွာခြားဘူးလား။ဒါပေတဏမန္တဒိဋ္ဌိချုပ်ပြီးဩနာတိကိဉ္စနိဗ္ဗာန်ကိုလိုချင်ကြတယ်ပါတယ်ဘုရားဆိုရင်တုတ္တဉဏ်ရောက်ရမှာကတခြားလားခန္ဓာဘောလားဩခန္ဓာဘောမှာဉာဏ်ရောက်ရမယ်ဆိုတော့ခန္ဓာဆိုတာကတခြားလားကိုယ်မှာရှိရပဲလားကိုယ်မှာရှိရပါဘူးကိုယ်မှာရှိရဟောဩလောကမှာယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲယဟန်ပဲကိုယ်ရဲ့ဘက်ဆိုကြအပြော့သဗုဒ္ဓိသစ္စာနော်ပရမတ္ထသစ္စာအနည်းအားဖြင့်တုတ္တအလိုရဲ့တဏ္ဍမှာအမှားရှိကြကတခြားလားခန္ဓာ၅ပါးလားဘယ်ခန္ဓာ၅ပါးကပါရည်လဲယူပဲခန္ဓာတိရေခန္ဓာတိရေခန္ဓာတိမာရေခန္ဓာတိမာရေခန္ဓာဒါပေတရားစပါးညာညီကြသာတိဩယောက်ျားတိလားမိမတိလားခန္ဓာ၅ပါးလားအဲဒီခန္ဓာငါးပါးကိုဘုရားရှင်ကတန်ခိတေနာပြည့်စုပါဒါနှစ်ခန္ဓာပြီးဒုက္ခသစ္စာလို့မဟုတ်လားဟုတ်ပါဘူးခန္ဓာမှာရှိနေတဲ့ခန္ဓာငါးပါးကဘာသစ္စာဒုက္ခသစ္စာဘုရားဘုရားဟောခဲ့တယ်ဒီဘုရားကိုယ်တိုင်ကိုယ်ကဒီခန္ဓာငါးပါးဒီဒုက္ခသစ္စာပဲလို့ဟောကြခဲ့ပဲဟောကြခဲ့များတော်လည်းပဲသူကခန္ဓာပေါ်မှာညာမရောက်တော့ငါပဲသူပဲယောက်ျားပဲမိန်းမပဲငါသားပဲငါသမီးပဲလို့တဏ္ဍမန္တဒိဋ္ဌိကြီးပေါ့ဟွာပြီးတော့အတိမားကြီးအယူမားကြီးအမြင်မားကြီးမဖြစ်ရဘူးလားသဘောပါကြရဲ့လားဒါပဲအိုချင်းနာချင်းသိချင်းကင်းရာနိဗ္ဗာန်ကိုလိုချင်ကြစီပါတယ်ဘုရားဆိုရင်ခန္ဓာပေါ်မှာညာရောက်ရမယ်ဆိုတော့ကဲကျုပ်ကခန္ဓာပေါ်မှာညာနဲ့ကြည့်လိုက်မယ်ဆိုရင်ဩတကယ်ရှိကြကယောက်ျားဖိမလားခန္ဓာငါးပါးလားအဒီခန္ဓာ၅ပါးကဘာသစ္စာဘာသစ္စာဗျာဒါပေဖရာရှင်များအက္ခတဝကမဟာတဝကများသည့်ခန္ဓာပေါ်မှာညံရောက်ကြလို့ဒါလေအေးဖရာဖြစ်အက္ခတဝကမဟာတဝကဖြီးပြီးဟောမနကဟောမဘကနိဗ္ဗာန်သို့ရောက်သွားကြပြီဖရာရှင်များအက္ခတဝကများမဟာတဝကများဩနာတိကိယာနိဗ္ဗာန်သို့ရောက်သွားကြတာဒီတခြားကြောင့်ရောက်ရတာခန္ဓာပေါ်မှာညံရောက်လို့လား
ဘုသူပါပဲဖယားသူသူမှာ20လေးလေးချင်းကုပြေ80ဘိုးကြီးတသိန်းသောပုဂ္ဂိုလ်ဒီဟိုမှာဘက်ကနိဗ္ဗာန်သံသူရောက်သွားကြတာလေဘယ်ဘုံမှာဘာရောက်သွားလို့လဲဒါပေမဲ့ကျုပ်တို့အတော်လည်းပဲဖယားရှင်များစံမြူရာဒုဝနိဗ္ဗာန်ဒုက္ခနိဗ္ဗာန်တန်တိလက္ခဏာနဲ့ပြည့်စုံတဲ့နိဗ္ဗာန်ကိုလိုချင်ရကြပါလေဖယားဆိုရင်အရေးကြီးစွာခန္ဓာမှာညာရောက်စေရမယ်သဘောပိုင်လားဒါပေမဲ့ခန္ဓာဘုံမှာညာရောက်စေရမယ်ဆိုတော့ကျုပ်တို့တဏ္ဍမှာအမှန်ရှိကြကလည်းခန္ဓာ၅ပါးဟုတ်လားဒါပေမဲ့ကျုပ်တို့တဏ္ဍမှာအမှန်ရှိကြခန္ဓာ၅ပါးဒီမြဲကောမြဲလားခံကိုခြံစားရဲ့လားအစိုးရောရခဲ့လားနိစ္စခရထေနာဒုက္ခဘယထေနာအနတ္တအတ္တကထေနာခရထေနာကုန်ခန်းပြည့်စည်ကြသောသဘောကြောင့်အိစ္ဆံမမြဲပါခန္ဓာ၅ပါးမမြဲဘူးလေနော်ဘယထေနာဖြစ်ချင်းပြည့်ချင်းဘေးဖြစ်အမြဲတမ်းအိစ္ဆေခန္ဓာသောကြောင့်တခြားသာဒုက္ခလားအတ္တကထေနာဒီအစိုးရတဲ့အတွက်အနှိမ့်သာသာဘာတစ်ခုမှမရှိတဲ့အတွက်တခြားသာအနတ္တလားဒါပေမဲ့ကျုပ်တို့ရှင်းတွဲနေတဲ့ခန္ဓာ၅ပါးဒီခိုင်မြဲတဲ့အနေချမ်းသာတဲ့အနေအစိုးရတဲ့အနေဘာတစ်ခုမှမရှိဘူးဒုစရချီနေပဲဒါပေမဲ့ခန္ဓာ၅ပါးမှာခိုင်မြဲတဲ့အနေလည်းမရှိချမ်းသာတဲ့အနေလည်းမရှိအစိုးရတဲ့အနေလည်းမရှိတဲ့အတွက်ဒုစရအနေသာသာရှိတဲ့တရားလားအချီနေတရားလားဒါကြောင့်လို့ဆိုဘုရားကခန္ဓာပေါ်မှာညာရောက်ဖို့ရာတွေခန္ဓာ၅ပါးကိုဥပမာအပြင်ဟောကြားထားခဲ့ပါတယ်။ယန္တုယဟန္တုမင်းတို့ဒီကိုယ်ခန္ဓာကိုညာနဲ့စိုက်ကြည့်ရပါ။ဟုတ်လား။ကိုယ်ခန္ဓာကိုကိုယ်ခန္ဓာကိုညာနဲ့စိုက်ကြည့်မယ်ဆိုရင်ဖေနာပိဏုပမာယူပံမင်းတို့တဏ္ဍာမှာရှိရဲ့ရုပ်ခန္ဓာကြီးရေမျိုးဆိုင်ရေမျိုးခဲနဲ့လာတဏ္ဍာလူတဲ့ဟောခဲ့ဘူးလား။ဒါပေမဲ့တုတ်တုတ်တဏ္ဍာမှာဧမဘုက္ခ၄ပါးဥပါဒာယုက္ခ24ပါးပေါ့မယ်ဆိုရင်ယုတ်28ပါးအဲ့ဒီယုတ်28ပါးကဘာခန္ဓာမဘုက္ခ၄ပါးပေါ့နော်ဥပါဒာယုက္ခ24ပါးပေါ့မယ်ဆိုရင်28ပါးအဲ့ဒီ28ပါးတော့ယုတ်တရားများကဘာခန္ဓာအဲ့ဒီဥပါခန္ဓာဒီဖိနပိဏုပမာရေမြုပ်ဆိုင်ရေမြုပ်ခဲနဲ့လာတန်တာတူတယ်ဘာနဲ့တူလဲအော်တုတ္တန္တမှာရှိရဲ့ယုတ်28ပါးခေါ်တဲ့ယူဘက်ခန္ဓာကြီးကြီးရေမျိုးဆိုင်ရေမျိုးခဲနဲ့အစတန္တတူတဲ့ဆိုတော့စဉ်းစားကြည့်အစအစမှာရေမျိုးများသည့်ကန်းသတ်မှာတွားပြီးတော့ကပ်ပြီးတော့နေပါလေတင်းပြီးတော့နေပါလေမနေဘူးလားနေပါပါဘုရားဒါပေမဲ့ကန်းသတ်မှာတရားဓမ္မတို့တင်းနေတဲ့ရေမျိုးများကိုတုတ္တကကြည့်မှဆိုရင်အဲ့ဒီအထက်မှာခိုင်မြဲတဲ့အနှစ်ကိုရှိရလားဘာနှစ်မှမရှိဘူးနော်အနှစ်မမိအကာတိပါပဲဘာမှအနှစ်မရှိဘူးအခေါင်းပွားပြီးတော့အဲ့ဒီရေမျိုးထဲမှာအစိုက်ရှိတဲ့သတ္တဝါတွေတော့မှရှိရင်ရှိဦးမယ်ကင်းတို့လက်တို့မွေတို့ဟုတ်လားအဲ့ဒီရေမျိုးဆိုင်ရေမျိုးခဲကြီးကိုတို့တို့ကအဝေးကပဲကြီးကြီးအနီးကပဲကတ်ကြီးကတ်ကြီးအနှစ်ဆိုတာဘာတခုရှိလဲဘာမှအနှစ်မရှိပါဘူးအေးယောဂီများကအဲ့ဒီရမဆိုင်ကြီးကိုကစားစရာလို့ဟုတ်အတွက်ဒုတ်နဲ့ကော်ပြီးဒုတ်နဲ့တွားပြီးကော်မဲ့ခတ်မဲ့ဆိုရင်ကဲပါလာပါမလားရှင်မတော်မှာပဲအဲ့ဒီရမဆိုင်ကြီးကိုခမရတို့ကစားစရာကိုယ်ကလေးကစားစရာလို့ဟုတ်ဆိုပြီးတွားပြီးတော့တုတ်တခုနဲ့ကော်ခတ်မဲ့ဆိုရင်ရပါမလားဘာဖြစ်တွားမယ်ခြေတွားမယ်ခြေမတော်မယ်တခြားတော့လားအနှစ်မရှိလို့လားအဲ့ဒီဥမာတိုင်းပါပဲယောဂိမရရဲ့တဏ္ဍာမှာဘုန်းကြီးတို့ရဲ့တဏ္ဍာမှာရှိနေရဲ့ယုတ်28ပါးကိုတဲ့ယူဘခန္ဓာလေးပဲရေမျိုးနဲ့အလားတဏ္ဍာမတူဘူးလားဘာနှစ်မှမရှိဘူးနော်ခိုင်းပြတဲ့အနှစ်ချမ်းသာတဲ့အနှစ်အစိုးရတဲ့အနှစ်ဘာနှစ်မှမရှိပါနော်ဒါပြင်ရေမျိုးဆိုင်ရုပ်ခဲကြီးမှာဘာတစ်ခုမှအနှစ်မရှိသလိုသူတို့တဏ္ဍာမှာရှိရဲ့ယုတ်ခန္ဓာမှာလည်းပဲဘာနှစ်မှမရှိတဲ့အတွေ့တခြားလားဒုက္ခသစ္စာလားဒီကဲ့သို့ခန္ဓာပေါ်မှာညာရောက်ပါမယ်။ဩငါပေါ့ဖို့နေရဲ့ယူဘက်ခန္ဓာခေါ်တဲ့ယုတ်တရားကြီးမှာရေမျိုးဆိုင်ရေမျိုးခဲတဲ့ဘာနှစ်မှမရှိပါလား။ဘာနှစ်မှမရှိပါလား။အနှစ်မရှိတဲ့အပြင်ကြောက်စရာကောင်းတဲ့တရားကြီးပါလားလို့ယုတ်ခန္ဓာပေါ်မှာညာရောက်ပါမယ်။ဘယ်ခန္ဓာပေါ်ညာရောက်ပါမယ်။ရေမျိုးဆိုင်ရေမျိုးခဲနဲ့လာတန်တန်တူတဲ့ဤယုတ်ခန္ဓာကိုကြီးမှာဘာတစ်ခုမှအနှစ်မရှိပါလား။ဘာနှစ်မှမရှိပါလား။
ဘာမှအတော့ချလို့မရပါလားဆက်စုံစရာပဲဆက်စုံစရာပဲပေါ့နော်ဒါပေမဲ့အစ္စာအိုင်စက်မှာကနေတဲ့ရေလို့ဆိုင်ကိုတွားပြီးကြည့်မှဆိုရင်ဆက်စုံစရာယုံစရာမကောင်းလားမလုံးနေစီးပြီးတော့အနာမှာဆက်စုံစရာကောင်းပါတယ်ယုံစရာကောင်းပါတယ်ကြောက်စရာလည်းကောင်းပါတယ်မကောင်းလားဒါပြင်အစ္စာအစ္စာမှာရှိတဲ့ယေမူများသည်ဆက်ဆုပ်စရာကောင်းတယ်လို့ယွန်စရာကောင်းတယ်လို့ကြောက်စရာကောင်းတယ်လို့ထို့တူပါပဲကိုယ့်ရဲ့ရုပ်ခန္ဓာပေါ်မှာလည်းပဲဆက်ဆုပ်စရာကောင်းအောင်လည်းကြည့်ရမယ်ယွန်စရာကောင်းအောင်လည်းပဲကြည့်ရမယ်နော်အနှစ်မရှိမှသိအောင်လည်းပဲကြည့်ရမယ်ဒါမှအမှားမြင်ပါအခုတော့ယောဂီများကကိုယ်ခန္ဓာကိုကြည့်ပြီးတော့တာယာကြတယ်စုံမဲ့ကြတယ်မြန်လို့ကြတယ်မတာယာဘူးလားအဲ့ဒါတခြားကြောက်လာတဲ့ခန္ဓာပေါ်မှာညံမရောက်ကြလို့လားဒီကိုခန္ဓာကိုညံနေကြည့်မှဆိုရင်ယူမျိုးဆိုင်ယူမျိုးခဲတပွဲရုပ်ခန္ဓာကိုကြည့်သည်ဆက်ဆုပ်စရာလည်းကောင်းကြောက်စရာလည်းကောင်းယွန်စရာလည်းကောင်းဘာမှตายရစရာစုံမဲ့စရာမရှိပါဒီကဲ့သို့ညံမြင်ရှိမှဆိုရင်ตายရရဲ့စုံမဲ့ခြင်းဟုတ်လားမမန္တထောင်တော်ကြီးငါကငါဆွဲခြင်းပဲရှိပါတော့မလဲကြည့်ပါမလားဒါပင်ယုတ်ခန္ဓာကဘာနဲ့တူယူမှုနဲ့တူတယ်ရှင်းပြီနော်နောက်တစ်ခါနှင်းနံပါတ်ကဘာခန္ဓာဝေဒနာခန္ဓာဝေဒနာပုပ္ပလူပမာဝေဒနာဝေဒနာခန္ဓာဒီပုပ္ပလူပမာအင်းပြင်အိုင်မီမရှိတဲ့ရေပွဲနဲ့တူတယ်ဝေဒနာခန္ဓာ၃မျိုးကဘာနဲ့တူဝေဒနာ၃ပါးခေါ်တဲ့ဝေဒနာခန္ဓာကဘာနဲ့တူရေပွဲနဲ့တူတယ်ဘာနဲ့တူလဲဒါပဲကြည့်ကြတာဥပမာအဖင်အင်းပြင်အိုင်မီမာလေအခုလိုအထိုင်ကောင်းနေရမိုးရင်မိုးပေါက်ကြလာတဲ့ခါမှာအဲ့ဒီအင်းပြင်အိုင်မီမာရေပေါ်ကလေးများစီပွက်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 မလာဘူးလားအထိုင်ကောင်းနေရမိုးရင်မိုးပေါက်ကြအင်းပြင်အိုင်မီမာရေပေါ်ကလေးရပွက်နောက်မကြခင်မှာပြည့်ပေါ်နော်နောက်ကထပ်ပြီးတော့မိုးရင်မိုးပေါက်ကြရေပေါ်ကလေးပွက်နောက်မကြခင်မှာပြည့်ဒါပဲပွက်လိုက်ပြည့်လိုက်ပွက်လိုက်ပြည့်လိုက်ဘာပါလေးရေပွက်ဒီဘက်တော့ဒါပြင်အင်းပြင်အိုင်းပြင်မှာဖြစ်ပေါ်လာတဲ့ရေပေါ်ကလေးပြသည်ပွက်လိုက်ပြဲလိုက်ပွက်လိုက်ပြဲလိုက်ပွက်လိုက်ပြဲလိုက်မခိုင်မြဲသလိုထုတ်တူပါပဲယောဂီများရဲ့သဏ္ဍာန်မှာရှိတဲ့ဝေဒနာစေတသိက်ခေါ်တဲ့ဝေဒနာခန္ဓာကလည်းပဲပေါ်လိုက်ပြောက်လိုက်ပေါ်ဟုတ်လားဒုက္ခဝေဒနာပေါ်လိုက်ပြောက်လိုက်ဒုက္ခဝေဒနာပေါ်လိုက်ဥပ္ပကဝေဒနာပေါ်လိုက်ရေပေါ်ကလေးပြနဲ့အမနာမမတူဘူးလားဒီကဲတို့ခန္ဓာပေါ်မှာညာရောက်ရပဲ။ဒါယောဂိပြရဲ့သဏ္ဍာန်မှာကောင်းတာခံစားတယ်ဘာဝေဒနာ။ဆင်းရဲတာခံစားတယ်။အလယ်လခံစားတယ်။ဒါယောဂိပြရဲ့သဏ္ဍာန်မှာရှိတဲ့ကောင်းတာခံစားခြင်းဟုတ်လားမကောင်းတာခံစားခြင်းအလယ်လခံစားရဆိုတဲ့ဝေဒနာ၃ပါးဝေဒနာခံစားကဘာနဲ့တူ။ဒီဝဲနဲ့တူတယ်နော်။ကဲကြည့်ခင်ဗျားတို့ကအဲ့ဒီယူဝကလိမားကိုကန်းစက်ကဆန်းပြီးကြည့်မှဆိုရင်ရေလကောင်မှာယူဝကလိမားကြီးတန်းစီပြီးတော့အဖေမှာကြည့်လို့ကောင်းတယ်မကောင်းလားယူဝကလိမားကြီးတန်းစီပြီးတော့ကြည်လေးလေးနဲ့အမနာမှာကြည့်လို့ရှိလို့ကောင်းတယ်တို့အတွက်ခင်ဗျားတို့ကကစားစရာလုပ်ဖို့ဆိုပြီးတော့ဒုက္ခလေးနဲ့အဲ့ဒီယူဝကလိမားကိုတော့ပြီးကော်လိုက်မှဆိုရင်ရပါမလားမရပါဘူးဘာဖြစ်သွားပါလဲကြည့်သွားမယ်ပြက်သွားမယ်တခြားကြောက်လားအနှစ်မရှိလို့လားမရှိပါဘူးဟုတ်ကဲ့ပါပဲယောဂိမရဲ့သံသမာရှိရဲ့ကောင်းတာခံစားတဲ့မကောင်းတာခံစားတဲ့အလေလခံစားရင်ဆိုတဲ့ဝေဒနာဝေဒနာခန္ဓာကလည်းပဲရေဝတ်တဝဲဘာနှစ်မှမရှိပါဘူးဘာနှစ်မှမရှိဘူးနော်အနှစ်မရှိကြကောအနှစ်ရှိကြထင်လို့ခမဲတို့မှဒုက္ခရောက်ခဲ့တာတို့တို့အားလုံးဒုက္ခရောက်ခဲ့တာအမင်္ဂဝေဒနာသုံးပါးဒီဘာနှစ်မှမရှိပါဘာမှကိုင်းလို့တို့လို့မရပါဘာနှစ်မှမရှိပါမရှိရဝေဒနာသုံးပါးကိုအနှိရှိတယ်လို့ခြင်းပြီးကြလားသာယာကြစုံမဲ့ကြမြန်လို့ကြတဲ့အတွေ့ဒုက္ခတရားကြီးပွားခဲ့ရတာပါညာနဲ့ကြည့်ပါဆိုရင်ဘာနှစ်မှမရှိဘူးနော်ဒီကဲတော့ဝေဒနာခန္ဓာဘုံမှာလည်းပဲညာမြင်ကြရမယ်ရှင်းမလားဘာကြောင့်ဟုတ်ပြီများကခန္ဓာ၅ပါးကိုဥပမာ၅ပါးနဲ့ရှင်းပြောပြီးဟောကြားနေရပါတယ်ဆိုရင်ယောဂီများသည်အတိတ်အတ္တကအတ္တကခန္ဓာဘဝညာရောက်ပြီးတော့ခန္ဓာကိုယ်ကြီးကိုမုန်းကြပါသည်ခန္ဓာဒုက္ခဆုံးကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဤဥပမာဥပမေယကိုဟောနေကြပါဒါဖျားရှင်ကိုယ်တိုင်ဟောကြားထားခဲ့တဲ့ဥပမာတော့
ခွင်တို့ကကြံဖန်ပြီးတော့လောက်ကြံပြီးတော့ဟောနေခြင်းမဟုတ်ပါသက်စွာဘုရားကုရယုကဟောကြားထားခဲ့တဲ့ဥပမာဒါပေမဲ့ယူဝဲခန္ဓာဒီပါနဲ့တူယူခွန်းနဲ့တူတဲ့ဝေဒနာခန္ဓာဒီပါနဲ့တူယူမြုပ်ကောယေပွဲကောဘာနှစ်မှမရှိဘူးမရှိဘူးနော်ဒါတော့နံပါတ်ကတင်ရခန္ဓာတော့နံပါတ်ကဘာလဲအေးကျွတ်တန်တမရှိရဲ့ဖြူနေကြောင်ကြမှတ်တမ်းမှုခေါ်တဲ့တင်ညာခန္ဓာမရှိဘူးလားရှိပါပါဘုရားဒါပေမဲ့တင်ညာစေတသိက်ကတင်ညာခန္ဓာဟုတ်လားဖြူနေကြောင်ကြမှတ်တမ်းမှုကိုတင်ညာခန္ဓာလို့ခေါ်တယ်ဆိုတော့အဲ့ဒီတင်ညာခန္ဓာကဘာနဲ့တူလဲဆိုရင်တန်ဆေးရနဲ့တူတယ်ဘာနဲ့တူလဲတန်ဆေးရရည်ဆေးရတဲ့နော်တန်ဆေးရတဲ့ဒီကကြီးတွေ့ဘူးပဲလားဘုရားတွေ့ဘူးလေဟုတ်ကဲ့တော့တန်ဆေးရတဲ့တန်ဆေးရတော့ညီလာရောက်တဲ့အခါမှာနေရောင်ကြီးကအမနာမပူပြင်းတဲ့အတွေ့အခိုးတွေကအပေါ်မှာတဲပြီးတော့အပေါ်ကြည့်လိုက်မှဆိုရင်ဖွဲ့ဖို့ရှူပြီးတော့ရေရေထင်ရတယ်အခိုးငွေကြီးအခိုးငွေကြီးတပတ်တူရောက်တဲ့အခါမှာအပူကအမနာမပူပြင်းတဲ့အတွေ့အခိုးငွေကြီးကအပေါ်မှာတဲပြီးတော့ဖြူဖွေးသောအငွေကြီးဟာကောင်းငင်မှာတန်းပြီးတော့ဖြူဖွေးရတဲ့ရေပြင်းကြီးအောင်မရတဲ့သို့တော့ရေပြင်းလားအခိုးငွေလားအမြတ်ပဲတန်ဆေးရပေါ်တော့ကောင်းကင်မှာဖွေးနေတဲ့ဖြူဖွေးပြီးဒီတဲ့ဒကာတော်တို့ရေလာတန်ဆေးရလားတန်ဆေးရပါဘူးအဲ့ဒီတန်ဆေးရကိုရေချင်းပြီးရွှေသမင်းကြီးအလိုက်မှားခဲ့တဲ့အတွက်အသက်ဆုံးမရသလိုထို့သူပါပဲကျွတ်တို့အားလုံးလည်းပဲတန်ဆေးရဝတ်တွင်မှာဟုတ်လားငါဗုဒ္ဓကိုငါလို့မှတ်ခဲ့သာမုဒ္ဒာသာလို့မှတ်ခဲ့သမိမုဒ္ဒာသမိလို့မှတ်ခဲ့ခင်မောမုဒ္ဒာကိုခင်မောလို့မှတ်ခဲ့ခင်မောမုဒ္ဒာကိုခင်မောမုဒ္ဒာကိုခင်မောမလို့မှတ်ခဲ့ပြီးဒီကလားသဏ္ဍာမန္တဒိဋ္ဌိဘွားကလေးသာလေခန္ဓာမျိုးစုံရ၍ဩနာမဆုအောင်ဖြစ်ခဲ့ပါပြီအဲ့ဒါတခြားကြောင့်လားတန်လျာကိုရည်ချင်တဲ့တမင်ဖြစ်ခဲ့လို့လားတန်လျာကိုရည်ချင်တဲ့တမင်စီလိုက်ပြီးကြောရှားနေမှဆိုရင်နောက်ဆုံးမရဘဲနဲ့အမောစုပြီးသိရမှဆိုတာတို့ကျုပ်တို့အားလုံးလည်းပဲတဲ့မဟုတ်တာကိုဟုတ်ထင်းပြီးလိုက်စားကြလို့ဒါလေခန္ဓာမျိုးစုံရ၍ဩနာတိမဆုအောင်ဖြစ်ခဲ့ပါပြီအဲ့ဒါတန်လျာကိုအဟုတ်ရှိတကယ်ရှိခြင်းခဲ့လို့အခုကအဟုတ်ရှိတကယ်ရှိလားတန်ထရလားဒါပေမဲ့တင်ရခန္ဓာကတန်လျာနဲ့အတူတည်းထုတ်တူပါပဲတင်ရခန္ဓာဆိုတာကလည်းပဲသားလို့မှတ်တယ်တမိလို့မှတ်တယ်စီးပွားဥစ္စာလို့မှတ်တယ်တိုက်တာအိုးရင်လို့မှတ်တယ်အဲ့ဒီမှတ်သားမှုတင်ညာဟာလည်းပဲတန်လျာနဲ့အတူတည်းဆိုတော့ဘာနှစ်မှမရှိပါနှစ်ရှိရလားနှစ်မရှိအကာတိပဲဆိုတော့ဟေးဤကဲ့သို့တင်ညက်ခန္ဓာပုံမှန်လေးပဲဩတင်ညက်ခန္ဓာကြီးပြန်လျက်နဲ့တူပါလားပြန်လျက်နဲ့တူတဲ့တရားပါလားဘာနှစ်မှမရှိရတရားပါလားလို့တင်ညက်ခန္ဓာပုံမှန်ညံရောက်စေရမယ်ရောက်ကြပါလားဒါပေမဲ့ကျုပ်တို့အလိုရဲ့သန္တာမှာရှိတဲ့ဖြူနေကြောင်ကြမှတ်သားမှုခေါ်တဲ့တင်ညက်ခန္ဓာကဘာနဲ့တူအမြဲတည်းအနှစ်ချမ်းသာတဲ့အနှစ်အဆိုးရတဲ့အနှစ်ဘာတခုမှမရှိပါနော်ဒုက္ခလေးနာပါကဘာခန္ဓာလဲသင်္ခါရခန္ဓာအဲ့ဒီတို့တို့တဏ္ဍမှာစိတ်ဆုံးမှုတိုက်တွန်းမှုစိတ်ရင်မှုဆိုတဲ့သဘောတရားကဘာခန္ဓာသင်္ခါရခန္ဓာတို့တို့တဏ္ဍမှာရှိတဲ့စိတ်ဆုံးမှုတိုက်တွန်းမှုနှုတ်ဆုံးမှုဆိုတဲ့တရားတွေကသင်္ခါရခန္ဓာဆိုတော့အဲ့ဒီသင်္ခါရခန္ဓာကငပြောတုံးလက်ပံတုံးနဲ့မတူဘူးလားသင်္ခါရကတ္တူပမာငပြောတော့လက်ပါတော့နဲ့တူတယ်ကျွတ်တန်တမာလေးလူရင်နဲ့တာရင်နဲ့ပေးရင်နဲ့ကန်းဒီကန်းရင်နဲ့အဲ့ဒါစေတနာသင်္ခါရဘောအဲ့ဒီစေတနာတရားလေးကစေဆောတဲ့တိုက်တော့နဲ့နှိုးဆောတဲ့ခေါ်တဲ့သင်္ခါရခန္ဓာကတခြားနဲ့တူတာလားငပြောတော့လက်ပံတော့နဲ့တူတာလားဒါပေမဲ့လောကကြီးမှာငပြောတော့လက်ပံတော့ကိုဘယ်သူမှအတုံးမချပါအတုံးချလို့မရပါကျားတော်လားအနှစ်မရှိလို့လားအနှစ်မရှိပါဘူး။မပြောတော့မှလည်းအနှစ်မရှိပါ။လက်ပံတော့မှလည်းပဲအနှစ်မရှိပါဘူး။ဘာမှအတုံးချလို့မရ။နော်။အဲ့ဒီအတုံးချလို့မရတဲ့ငပြောတော့လက်ပံတော့ကဲ့သို့တို့တို့တန်သမားရှိတဲ့သင်္ခါရခန္ဓာကလည်းပဲဒီကဓမ္မတို့ခိုင်မြဲတဲ့အနှစ်ချမ်းသာတဲ့အနှစ်အဆိုးရတဲ့အနှစ်ဘာတစ်ခုမှမရှိဘူး။ရှိရလား။အရှိတဲ့အတွေ့ဩသိခါရခန္ဓာကလည်းတခြားလားအချင်းဤဖြစ်တော်တရားလားဒီကဲ့သို့သိခါရခန္ဓာဘုံမှာညာရောက်စေရမယ်နော်နောက်ငန္နာဘကဘာခန္ဓာဝိညာဏခန္ဓာအေးမာယုပမိစ္ဆဝိညာဏ
ဝိညာဏဝိညာဉ်တဲ့ခန္ဓာကမာယူပမစ္ဆာမျက်စက်ဓမ္မတို့ရဲ့မျက်စက်ရုပ်နဲ့တူတယ်ဝိညာဏ်နဲ့ခန္ဓာကဘာနဲ့တူဒါပေမဲ့စိတ်89ပါဆိုတဲ့စိတ်ကတခြားလားဝိညာဏ်နဲ့ခန္ဓာလားဒါပေမဲ့အမျိုးမျိုးသိမှုဆိုတဲ့ဝိညာဏ်နဲ့ခန္ဓာအဲ့ဒီဝိညာဏ်နဲ့ခန္ဓာကမျက်လက်ဓမ္မတွေပြနေတဲ့မျက်စက်ရုပ်ခေးနဲ့တူတယ်ဟဲ့လားမတူဘူးလားတရားဓမ္မတို့မျက်လက်ကြည့်ဦးရဲ့လားကြည့်တော့မျက်လက်ဓမ္မကအမျိုးမျိုးပြောင်းလွယ်ပြောင်းလွယ်ပြောင်းလွယ်ပြီးတော့မပြောင်းဘူးလားတကယ်တော့ဟုတ်ကြမဟုတ်ပါဘူးเนาะမျက်စိကိုလှည့်စားတာပဲเนาะမျက်လက်ဆိုရင်အတိုင်းမျက်စိကိုလှည့်စားပြီးတော့ပြတာပဲဟုတ်တယ်မလားဒါပေမဲ့မျက်လက်ဓမ္မတိမျက်လက်ရုပ်များနဲ့ပိဋကများကိုမျက်စိကိုလှည့်စားပြီးပြတယ်လို့ထုတ်ကြပါပဲကျုပ်တို့တန်တမ်းမှာရှိတယ်ဝိညာဉ်နဲ့ခန္ဓာခေါ်တဲ့တရားကလည်းပဲသူတို့ကိုသာမုဒ္ဒါကိုသာတို့ပြသမိမဟုတ်တာကိုခင်မို့မဟုတ်တာကိုခင်မို့မဟုတ်တာကိုအမျိုးမျိုးပြတဲ့အတွက်သူတို့ကဟုတ်ချင်းပြီးတော့ငါသားပဲငါသမီးပဲငါစရိပဲငါခင်မို့ပဲလို့အချင်းမြင်နေမှားပြီးတော့သဏ္ဍာန်မန္တဒိဋ္ဌိမပွားဘူးလားပွားတယ်ဗျာပွားတဲ့အတွက်တန်တရားစကံတွားရလမ်းမှာခန္ဓာပြည့်စုံရရွေးโอนาเตมสุออกဖြစ်ခဲ့ပါပြီအဲ့ဒါတခြားတော့လာဝိညာဉ်နဲ့ခန္ဓာပေါ်မှာညာမရောက်ခဲ့လို့လားဝိညာဉ်နဲ့ခန္ဓာပေါ်မှာဒီတပ်ပေယူဘက်ခန္ဓာကယူမျိုးနဲ့တူတယ်ဝိညာဉ်ခန္ဓာကယူဘက်နဲ့တူတယ်သင်္ညာခန္ဓာကတန်ဆရာနဲ့တူတယ်သင်္ခါရခန္ဓာကမပြောတော့တဲ့ဘာလို့တူတယ်ဝိညာဉ်နဲ့ခန္ဓာကဒီဤကဲ့သို့ခန္ဓာမှာညာရောက်ပြီးတော့ညာဆက်ကုညာအမှန်ကားတိအမှန်ကားဟုတ်လားမြင်အောင်ကြည့်လိုက်မှဆိုရင်ဩတို့ရဲ့သဏ္ဍာန်မှာအမှတ်ရှိရခန္ဓာ၅ပါးဟာဘာတစ်ခုမှအနှစ်မရှိပါလားဘာတစ်ခုမှအနှစ်မရှိပါလားတုစ္ဆာအနှစ်မရှိအချိန်ဤပဲဒုက္ခသစ္စာပဲဒုက္ခသစ္စာပဲဒုက္ခသစ္စာပဲလို့ညာရောက်နေမှဆိုရင်အဲ့ဒီခန္ဓာ၅ပါးဒုက္ခသစ္စာဤရဲ့ဘုံမှာကဲသာယာမာလယုံမှုမာလအမှန်မြင်မုံမယ်အမှန်မြင်မာမြင်မမုံမာနော်ဒါကဘေးမုံညာဝင်အောင်ရှုပါမုံညာဖြစ်အောင်ကျူစားပါကျူစားပါလို့ဆိုကြတော့လည်းပဲခန္ဓာ၅ပါးဘုံမှာအမှန်ကမမြင်ခဲ့တော့မုံညာကဝင်ကုန်မဝင်ဘူးအမှန်မြင်တော့ဘာဖြစ်မဲမုံညာဝင်မဲမုံညာဝင်တော့မကြခင်မဆုံးလားဒါပေအမှန်မြင်မှုကယထာဘုဒ္ဓညာအမှန်မြင်မှုကမုံမှုကဒိဗ္ဗညညာမောလမကမောလအာကြီးရဲ့တွေ့ဒုက္ခသစ္စာဆုံးသွားမယ်ဆိုရင်ဟုတ်လားဒုက္ခသစ္စာဆုံးရထာနာမှာပေါ်ရဲ့ညာကတခြားလားမညာလားဒါပေအမှန်မြင်တဲ့ညာရဲ့မုန်းတဲ့ညာရဲ့ဆုံးတဲ့ညာရဲ့ညာသုံးပါနော်အမှန်မြင်တာကယထာဝတ္တညာမုန်းတာကဒိဗ္ဗညာညာဒုက္ခဆုံးသွားတာကဒုက္ခအဆုံးကိုမြင်တာကမညာပေါ့နော်ခန္ဓာ၅ပါးပေါ်မှာဟုတ်လားအနှစ်မရှိဘူးအချင်းကြီးပဲအချင်းကြီးပဲဖြစ်ပြက်ပဲလို့အမှားမြင်ဗာညာရပြီရသဝိဇ္ဇညာအမှားမြင်တဲ့အတွက်ဤခန္ဓာ၅ပါးပေါ်မှာမုန်းတာမဆွေနေပြီညာညာမုန်းလို့မကမုန်းလို့အာကြည့်တဲ့အတွက်ဒုက္ခသစ္စာခန္ဓာ၅ပါးချုပ်ဆုံးသွားမယ်ဆိုရင်ချုပ်ဆုံးတာကိုမြင်ရတာဗာညာလဲမညာအဲ့ဒီဉာဏ်စဉ်၃ပါးသာတကယ်တမ်းကိုယ်ပိုင်ရသွားမယ်ဆိုရင်ဟုတ်လားโอนาติเกณฑ์เนี่ยนิพพานကိုရောက်နိုင်မရောက်နိုင်ဒီတတ်တော့ခန္ဓာဉာဏ်မြင်မှနိဗ္ဗာန်ဝင်ရမှာခန္ဓာမှာဉာဏ်မမင်းသေးခဲ့တော့နိဗ္ဗာန်ရောက်ရုံမရှိပါရှင်းမလားဘုရားကယောဂီများကိုဥပမာဥပမေယဟာပြီးတော့ခန္ဓာပုံမှာဉာဏ်ရအောင်အမျိုးမျိုးဟုတ်လားခွဲကြဝေဖန်ပြနေပါလေအလုံးတရားသမားတွေခန္ဓာပုံမှာကိုဉာဏ်ရောက်ကြပါလားတကယ်ရောက်ကြပါလားအတန်မလို့တို့သွားရတယ်။ရောက်ပါပြီဖရာရောက်ပါပြီဖရာအဲ့တော့ဒီကသမားတွေခန္ဓာပေါ်မှာအတိတ်ကြီးအတကအတကညာရောက်ကြပါလားရောက်ပါပြီဖရာတောကြပါပြီကျောကြပါပြီနှဲ့ရပဲရှိသေးတယ်နော်အတော်လေးရောက်သွားရပြီဗျာအဲ့တော့ဒီကသမားတွေခန္ဓာပေါ်မှာညာရောက်ကြပါလားရောက်ပါပြီဖရာတော့ဖရာကဒီနေ့အပြင်ရန်တို့တဲ့အစဲတို့ရဲ့ခန္ဓာ၅ပါးတိသုဒ္ဓရောက်ကြပဲရာဇတာယုံပါလေမြတ်တော်ဖရာကခန္ဓာပေါ်မှာညာရောက်တမျိုးတစ်ခုအားဖြင့်ဒီခန္ဓာ၅ပါးကိုသူတယောက်ျားပဲလို့ဘောပြောင်းလားဟုတ်ပါပါဘုရား။ဒါဝင်ကျွတ်တန်တမာရှိရဲ့ယူဘက်ခန္ဓာကလည်းလူတသမား။ဝေဒနာခန္ဓာကလည်းလူတသမား။ဒ
ူရသမားပဲဒီညက်ခန္ဓာကလည်းဒီညက်ခန္ဓာပါပဲသင်္ခါရခန္ဓာကလည်းဒီညက်ခန္ဓာပါပဲဩဝိညာဉ်ခန္ဓာကလည်းဒီညက်ခန္ဓာပါပဲဩဓာတ်ပဲတို့အလုံးခန္ဓာကပါရရှိပြီလူရဲ့လို့ဖြစ်လာပြီးကြချိန်ကကာလကဇာဝိဒူတသမားခန္ဓာကပါကိုပတ်ဖို့ရှင်တွေ့မိဝဲပြီးတော့နေကြရပါလေကိုပတ်ဖို့ရှင်တွေ့မိဝဲနေကြခန္ဓာကပါကလည်းမိတ်ဆွေလာလူတသမား9ယောက်လာအော်လူတသမား9ယောက်ကိုပေါင်းဖို့ရှင်တွေမိဝဲပြီးနေမတော့ဒကာသမားတို့တေမတေပါမလားလူတသမား9ယောက်ကခမရတို့နိဗ္ဗာန်ပို့မှာမဟုတ်ဘူးအသေးသမားနိဗ္ဗာန်ပို့မှာလားအသေးသမားလားဒီဤကဲ့သို့ခန္ဓာငါးပါးတဘာပါရေပို့မှာဟောလူတသမားပဲဟောလူတသမားပဲဟောဤခန္ဓာငါးပါးကြီးလူတသမားပဲလို့ဤကဲ့သို့လည်းညာရောက်စေရမယ်ဒါပေယုတ်ခန္ဓာပေါ်ရင်ပါလေဒုတသမာဒါပေယောဂိများရဲ့တဏ္ဍာမှာဟင်းပူတယ်အေးတယ်လှုပ်တယ်ရွတ်တယ်တောက်တယ်သိနေအဲ့ဒါဘာခန္ဓာဟုတ်ပြီဟုတ်ပြီဒါပေယောဂိများရဲ့တဏ္ဍာမှာပူတယ်အေးတယ်လှုပ်တယ်ရွတ်တယ်တောက်တယ်သိနေပါလေယူဘက်ခန္ဓာမိတ်ဆွေလာဒုတတယ်သိနေခန္ဓာပါလေဒုတသမာသောယောဂီများသံဃာမှာရှိရခန္ဓာ၅ပါးစလုံးသည်မိတ်ဆွေအစ်စ်လာလူတ္တသမား၅ယောက်လားဤဤကဲ့သို့ခန္ဓာ၅ပါးတပပရဲ့ဘုံမှာဟောလူတ္တသမားပဲဟောလူတ္တသမားပဲဟောလူတ္တသမား၅ယောက်ပဲလို့ခန္ဓာဘုံမှာညာရောက်နေမှာဆိုရင်ဒါရာစိစုံမဲ့ခြင်းမြတ်နိုးခြင်းရှိပါဦးမလားမရှိပါဘူးနော်ဒါရာစိစုံမဲ့ခြင်းမြတ်နိုးခြင်းမရှိလူတ္တသမား၅ယောက်ရဲ့ဘုံမှာယုံမုံလာပဲညှိွေလာပဲမလွဲ့စားလို့သာဤခန္ဓာငါးပါးနဲ့ပတ်ဖို့ရှင်တို့မြှွေဝဲပဲနေရပဲနေရညာတော်လည်းပဲသာယာစုံမှန်းမှုလုံးဝမရှိတော့ပါမလွဲ့စားလို့ဟုတ်လားပတ်ဖို့နေရတယ်သာယာစုံမှန်းခြင်းတော့မရှိတော့ပါတခြားတော့လားလူသတ်သမားမှတိသွားလို့လားဒါပဲလူသတ်သမားမှလည်းသိရမယ်မုံလည်းပဲမုံရမယ်ဟုတ်လားဆောင်းအောင်လည်းပဲသိရမယ်ဆုံးရင်ဟုတ်လားခုမဘကနိဗ္ဗာန်တို့မရောက်နိုင်ဘူးလားဟုတ်ပါဘူးဗျာဒီသာကြပွင့်တော်မူပြီးပွင့်တော်မူစေပွင့်တော်မူလက်တဘုရားရှင်များလည်းပဲခန္ဓာဘုမာညာရောက်ကြအောင်ခန္ဓာဘုမာညာရောက်ကြလို့ဒါလေခန္ဓာဘုမာညာရောက်ကြိုးစားနိုင်ကြလို့ဒါလေခုမဘကဘုရားရှင်ကိညာနိဗ္ဗာန်တို့ရောက်သွားကြပြီမရောက်ဘူးလားဟုတ်ပါဘူးဗျာဒါပေတုတ်တော်အလုံးလည်းပဲဘုရားရှင်များကဲ့သို့အက္ခသဝကမဟာသဝကများကဲ့သို့ဘိဗယကင်းရာဟူမာပကံရောက်ချင်ရင်သုတောင်းယုံနဲ့ရောက်မှလားခန္ဓာဘုမာညာရောက်မှရောက်မှလားဒီခန္ဓာဘုမာညာရောက်တဲ့အတွေ့မညာပူညာရသွားတဲ့ယန္တဘော60နဲ့ဤရှင်းတော့ပြီးတော့ဟောကြားကြပါစို့နော်ဥပတိပန္နတပါဠိတော်မဟာဗုဒ္ဓမသုတ်တံလို့မှတ်ရမယ်ဥပတိပန္နတပါဠိတော်မဟာဗုဒ္ဓမသုတ်တံပေါ့နော်အဲ့ဒီမဟာဗုဒ္ဓမတုတ်တမ်းမှာအခါတပါမြတ်စွာဘုရားကသာဝတိပြေမောဝိသကဒကမကြီးဆက်လို့ထူထမ်းတဲ့ပုဗ္ဗောင်အကြောင်းတည်းကြီးမှာတည်မတော်မလားဘေးဘုရားရှင်ကဝိသကဒကမကြီးဆက်လို့ထူထမ်းတဲ့ပုဗ္ဗောင်အကြောင်းတည်းပေါ့နော်အဲ့ဒီပုဗ္ဗောင်အကြောင်းတည်းကြီးမှာမြတ်တော်ရှင်ပြုတ်တည်တုံနေစေခိုက်ခံတည်နေတော့အခါမှာဘုရားရှင်ကလေရဟန်းတော်ပေါင်း60ချမ်းရံပြီးကြီးလသာသာနဲ့အမိုးမရှိရလုံနီအောင်ရမှာရဟန်းတော်ပေါင်း60ချမ်းရံပြီးကြီးတတိယတော့နေတယ်လို့မှတ်ရမယ်။ဒါပေဖုရားရှင်ကတခုတော့ညလာတာခါကလာမှာလာပြီညီမရန်တော်ပေါင်း60ခြံရံပြီတတိယမဆုံးလား။အဲ့ဒီအခိုက်တံရန်တော်အသက်ခါကြည့်ဒီဘာကလောက်နေချီးပြီးပြစောပြာထမ်းပါတော့ပြီရှိကုန်ဦးကြရှိကုန်ဦးကြပြီခါမှာအဲ့ဒီအသက်အရွယ်ခါကြည့်ရန်ကပြစောပြာကိုလျှောက်ထားတယ်။ရှင်ဘုရားအရှင်ဘုရားအရှင်ဘုရားကခွင့်ပေးမဲ့ဆိုရင်အကြည့်ရောအရှင်ဘုရားဓမ္မမှာအမေးပု္ပ္ပာပြန်မေးလျှောက်ခြင်းပါလေဘုရားခွင့်မတော်ဘူးလားမှန်ပါပါဘုရားအရှင်ဘုရားကခွင့်ပေးမဲ့ဆိုရင်အရှင်ဘုရားဓမ္မမှာဒီရောဒီအမေးပု္ပ္ပာပြန်မေးလျှောက်ခြင်းပါလေဘုရားလို့လျှောက်ထားတော့ဘုဆောဘုရားကအတေယဟံအတေနာဘုရားဓမ္မမှာအမေးပု္ပ္ပာပြန်လျှောက်ထားခြင်းပါလေဘုရားဆိုရင်အင်းနေရာမှာသေသွားထိုင်ပြီးတော့မေးလို့ဘုရားရှင်ကမေးရှိလိုက်တယ်ဒီအမေပု္ပ္ပာမြတ်မိလျှောက်ခြင်းတင့်နေရမှာတင်သွားပြီးတော့ထမ်းပြီးတော့မေးပါလို့ဘုရားကမိတ်မရှိဘူးလားမှန်ပါပါဘုရားဒီဘက်တော့ဘုရားရှင်ကမတ်တရာပြုမိသားကိုအမေမခံဘဲနဲ့တင့်နေရမှာထမ်းပြီးတော့မေးပါလို့အမေရှိရတယ်လဲဆိုရင်အခုဘုရားရှင်ရဲ့ရှေ့မှာအမေပု္ပ္ပာမြတ်ထပ်ပြီးတော့မေးမယ်ယဟန်ဒီသံမင်းရယဟန်မဟုတ်ပါ
这个绕道在嘛，沿道往下走过，底下什么便利的，底下什么好利的，刚上沿外路嘛也白，喏。第二里底下什么便利的，刚上沿个没得太不着，没买抽烟，培养性啊，空没买抽烟，这边这边沿道往下走个那边都是些什么个，没得也不着，没得都那边没得也不那边路，没得也那那边抽烟，培养性嘛没有没得，没人啥要买。还有要买叫培养个培养都叫顶不上没经验，这些年嘛多少产品有没法路培养性个没没修了，那他给他写个我培养性也谈不嘛，没不上面谈没得养的，但没养养不吧，养哪养没，把养来，你培养性也谈不嘛，没不上面谈没得养的。人都往桥走过，到后头嘛，底下头嘛，边里的人在人外收到多的，把个修嘛不免路，外不外娘要路，人在皮革把这抽烟，黑老板呐，边在看那呐，屋里呀不养，不来跟人多啊，人在把到嘛，跟人多，黑老板呐，没得几滴个，边在看那呐，看那呐，看那个把有那的娃也不嘛，屋里呀不养，皮鞋别洗过，他妈这的话都拿去，我修嘛不免去。然后我都把到要做不给到把看到的我养家一把呗。还是高中养家养的看到我把他爸爸也不嘛你要要为着皮皮根本上西边开路皮皮面皮皮毛皮皮手臂养家皮给他吧。好了下面高中养养家皮啊他的给他不嘛你要路的看到不嘛你要抓路的。谁老板呢看到那屋里不一不在给你住啊没得几几看到阿爸不嘛皮皮根本上西边没去嘛不往面的对看到不嘛你要不一皮皮面皮皮毛皮皮手艺让他皮肤多好啦。要不要给面来呗爱的让他让他都一万嘛阿多里边跟人挂位让他不往要钱人看到阿爸的爸爸也不嘛皮皮面皮皮毛袄皮皮臭袄，给要给人家的一窝嘛，看到阿爸，这娃娃也不嘛，皮皮棉袄，皮皮毛袄，皮皮臭袄，修嘛人家蛮脆，给要给人家那边阿多那边跟人挂院，让他皮也麻吧，没皮轻乎的，让他皮挨没变阿乎，让他皮你挨个皮阿乎没变阿罗吧。这位你干什么的？一我嘛，阿多那边跟人过夜，人家皮多也，人看也看吧，没看也，跟啥表没？这位一我嘛，人家皮钱的啦，他阿多他妈都多吧啦，阿多他妈都多呗，喏，哎，人家皮刚上锅边，阿多一面嘛的，得人得没得人看，这位是样的，你讲啦。他们高中没得一样的皮啊，他一陪阿爸不嘛，伢要路嘞。给没讲话就盘了把心边，盘了把心边。有不把咱的看到，为了有把咱的看到，等有把咱的看到，等看有把咱的看到，为伢有把咱的看到，说的有把咱的看到阿爸的。不要我说把咱的陪啊，路陪在看嘛，没晓得在，没表得在，有把咱的看到阿爸说的。就不把他那看到，我总把他那看到，后天就回来个超看见没有啦。下回就做咱他妈那边给弟弟啊，这个这个，不把他那看到，俺爸没修啦。妈的嘞，就不把他那看到，为了你把他那看到。这周周咱他妈来呗，五八咱那看到俺爸细节，人家个没培养个皮肉，我这边这边人家那个这样那边人家看到晒泥巴嘞，这边这边人家我瞧这个哪个娃嘞，人家白晒嘞，这也不说嘛，人家皮嘛孬，那人家人家社会就没变嘞，前面呀，俺的五八咱那看到俺爸的给母那个。把叫皮啊，把这来皮啊，没有啦。哎，你五百块钱看到俺把的把叫皮啊，把这来皮啊，路边在看嘛，穿大木那个，穿大也个叫皮啊啦。五百块钱看到俺把的把叫皮啊嘞，等到穿大叫皮啊，到穿大木那个，等到穿大叫看到俺把皮啊啦哇。
နော်ဒါပေမဲ့တဏှာဆန္ဒကြောင့်ဥပါဒါနဲ့ခန္ဓာငါးပါးဖြစ်ရတယ်ဆိုတော့တဏှာဆန္ဒကတထလသမုဒယသစ္စာလားဖြစ်ရပါဘူးဥပါဒါနဲ့ခန္ဓာငါးပါးကတထလဒုက္ခသစ္စာလားဖြစ်ပါဘူးဒါပေမဲ့တိအခွဲကျူးစားရင်ဖယ်ခွဲရမယ်ဝိဇ္ဇာသင်္ခါရတဏှာဥပါဒါခေါ်တဲ့တဏှာဆန္ဒရှိကြလို့သားတဲ့နှစ်နံပါတ်အကွက်ခန္ဓာငါးပါးရနေပါလေ။ဒါပဲဥပါဒါနဲ့ခန္ဓာငါးပါးကြီးတခြားတော့ဖြစ်ရသလားအလိုလိုဖြစ်ရသလားဆန္ဒတော့ဖြစ်ရသလား။တဏှာဆန္ဒတော့ဖြစ်ရတာ။ဒါပဲယောဂိများကဥပါဒါနဲ့ခန္ဓာငါးပါးချုပ်စေခြင်းတခြားဘယမလားဆန္ဒတဏှာဆန္ဒဘယမလား။အကြောင်းကိုဘယ်မှာအကျိုးရမှာ။အကျိုးခန္ဓာဒုက္ခကြီးငြိမ်းချင်ကြတော့လည်းပဲအကြောင်းတဏှာဆန္ဒမွေရင်အကျိုးခန္ဓာ၅ပါးကမရဘူးဆက်ကဆက်ကရကြအောင်ပါပဲဒါပေမဲ့ဒုက္ခခတ်တဲ့ခြုံနေခြင်းမကြီးဘုရားဆိုရင်ဤခန္ဓာကိုယ်ကြီးညှင်းစေရမှာလားအကြောင်းတဏှာပဲရမှာလားအကြောင်းတဏှာပဲရမယ်နော်နောက်ရန္တာရန္တာဆက်ပြီးတော့မိပြန်တယ်ရှင်ဘုရားထိုဥပါဒါ၄ပါးတရားလေထိုဥပါဒါနဲ့ခန္ဓာ၅ပါးရှိပါသလားဘုရားဥပါဒါနဲ့ခန္ဓာ၅ပါးကိုကျင်းပြီးတော့ပင်စုပါဒါနဲ့ခန္ဓာ၅ပါးကိုကျင်းပြီးတော့ဥပါဒါ၄ပါးဖြစ်နိုင်ပါသလားဖေယားဒီကြနားထောင်ရှင်ဘုရားတဲ့ဥပါဒါထိုဥပါဒါဒီသာလေထိုပင်စုပါဒါနဲ့ခန္ဓာဖြစ်ပါသလားဖေယားမိသားကတော့ရှင်ဘုရားထိုဥပါဒါ၄ပါးဒီသာလေထိုပင်စုပါဒါနဲ့ခန္ဓာဖြစ်ပါသလားဖေယားအဲ့ဒီပင်စုပါဒါနဲ့ခန္ဓာကိုကျင်းပြီးတော့ဥပါဒါ၄ပါးဖြစ်နိုင်ပါသလားဖေယားသဘောပေါက်ကြလားနော်သဘောကလည်းခက်ကိုပြေတော့အရှင်ဘုရားသို့ဥပါဒါ၄ပါးတရားလေသို့ပိစုပါဒါနှခန္ဓာဟုတ်ပါသလားဘုရားအဲ့ဒီပိစုပါဒါနှခန္ဓာကိုကျင်းပြီးဥပါဒါ၄ပါးတတ္တတန်တဖြစ်နေပါသလားဘုရားမေးရတော့သုခဘုရားရှင်ကယဟန်တဲ့သို့ဥပါဒါ၄ပါးသည်သို့ပိစုပါဒါနှခန္ဓာမဟုတ်ပါဟုတ်ပါမလားဟုတ်ပါဘုရားဥပါဒါကတခြားပဲဗျာဥပါဒါ၄ပါးကပိစုပါဒနဲ့ခန္ဓာကတခြားနော်ဥပါဒါ၄ပါးကတခြားပိစုပါဒနဲ့ခန္ဓာကတခြားဒီဥပါဒါ၄ပါးကကာမှုပါဒါဒိဋ္ဌုပါဒါသီလပရုပါဒါအတ္တဝါဒုပါဒါအဲ့ဒီဥပါဒါ၄ပါးသည်ပိစုပါဒနဲ့ခန္ဓာလားဖရာပိစုပါဒနဲ့ခန္ဓာကိုကျင်ပြီးတော့ဥပါဒါ၄ပါးဖြစ်နိုင်ပါသလားဖရာတို့မိတော်ဖရာကယဟန်တဲ့အဲ့ဒီဥပါဒါ၄ပါးဒီပိစုပါဒါနဲ့ခန္ဓာမဟုတ်ပါမဟုတ်เนาะအဲ့ဒီပိစုပါဒါနဲ့ခန္ဓာကိုကျင်းပြီးဥပါဒါ၄ပါးလည်းပဲကိုရှင်နိုင်ပါဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးယောဂောဘိက္ခုပိစတုဥပါဒါနဲ့ခန္ဓာတုသန္ဓရာကိုတန်တတဥပါဒါနာယံတဲ့အဲ့ဒီဥပါဒါနဲ့အဲ့ဒီပိစုပါဒါနဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုခန္ဓာ၅ပါးပေါ်မှာသန္ဓရာကဖြစ်မှသာတဲ့ဥပါဒါဖြစ်ရတာပါဟုတ်ကဲ့လားပိစုပါဒနဲ့ခန္ဓာခေါ်တဲ့ခန္ဓာ၅ပါးပေါ်မှာသန္ဓရာကဖြစ်မှသာလေဥပါဒါ၄ပါးဖြစ်ရတာပါ။လက်ပင်ပိစုပါဒနဲ့ခန္ဓာရှိပင်ခြင်းရတော့လည်းပဲသန္ဓရာကမရှိဥပါဒါကဖြစ်နိုင်ပါမလား။ဖြစ်နိုင်ပါဘူးဗျာ။ဖြစ်နိုင်ဦးနော်။ရှင်းအောင်ရှင်းရတာ။ဒါပေရဟန်းတော်များကလည်းနာကတရားနာရဲ့ညာကနာကညာကသန္ဓဆက်စေเอออีเกซุขันธาเสร็จแต่ด้วยเตียบวยสุมายันดาဖြစ်ကြပါเนาะနောက်ยันดายันกะเสร็จပြီးတော့မိยันเนี่ยရှင်ဘုရားတဲ့โลกမှာปุคคอติติติปิสุปาทานะขันธาဘုံမှာฌานะยากะရှိရပါတယ်ဘုရားတဲ့ตนายากะเนี่ยสมเมจจะเนี่ยญาณโญจะเนี่ยฌานะยากะရှိရတယ်မရှိဘူးล่ะไม่ใช่ครับแม่ญาณปุญญาไม่อยากได้ก็แม่ญาณปุญญาเนี่ยไม่แหนท่านได้ก็ဖြစ်ได้แต่ฌานะยากะဖြစ်มาเว้ยမညာဘုံညာနဲ့မှမပရာသေးပဲဟုတ်ဗျာတကယ်အားလုံးကသန္တာမှာလည်းပဲဥပါဒါနဲ့ခန္ဓာ၅ပါးဘုံမှာမညာဘုံညာမရသေးခဲ့တော့ဆန္ဒရာကအတိတိအစကအစကမရှိကြဘူးလားကိုယ်ခန္ဓာဘုံမှာတဏှာနဲ့သာယာကြတယ်မာနနဲ့ထောင်သွားရတယ်ဒိဋ္ဌိနဲ့ငါကုံငါဆွဲရတယ်ဆန္ဒရာကမဖြစ်ကြဘူးလားရှင်မယားဤကဲ့သို့တတ္တဝါဒီရဲ့သန္တာမှာသန္တာကြာကကတောင်းနေတယောက်မတူပါဘူးခင်ဗျာဒီကြောင့်တတ္တဝါတွေဒီဥပါဒါနဲ့ခန္ဓာ၅ပါးပေါ်မှာသန္တာယာကဖြစ်ပုံချင်းထူးခြားမှုရှိပါသလားခင်ဗျာဘုရုကမေးတယ်ခေါင်းဆောင်ယံကမေးတယ်ရှင်ဘုရားတတ္တဝါတွေဒီအတိတ်အတ္တကအတ္တက
ခန္ဓာ၅ပါးပေါ်မှာဥပါဒါနဲ့အဲပိစုပါဒါနဲ့ခန္ဓာပေါ်မှာဆန္ဒရာဂရှိရပါလေဖေဟာမရှိဘူးလားရှိပါတယ်ရှိတာပေါ်တော့အလုံးတရားဓမ္မတွေကိုခန္ဓာကိုခင်ကြရဲ့လားကိုသားကိုသမီးကိုခင်ကြရဲ့လားကိုတက်ကိုသားကိုပစ္စည်းခင်ကြရဲ့လားအတန်းကသိပ်မထွက်ပါလားဗျာသိပ်မခင်ဘူးနဲ့ဆိုတဲ့အလုံးတရားဓမ္မတွေကိုခန္ဓာကိုခင်ကြရဲ့လားဆန္ဒရာဂကိုသားကိုသမီးကိုခင်ကြရဲ့လားကိုယ်ပစ္စည်းကိုတိုက်တာခင်ကြရတာအဲ့ဒါတခြားသာဆန္ဒရာဃသာဒါကြောင့်ယဟန်ကမလာပါရှင်ဗျာတတဝတိတိဥပပိစုပါဒနှခန္ဓာပေါ်မှာဆန္ဒရာဃဖြစ်ကြတယ်ဆန္ဒရာဃဖြစ်ကြတယ်ဆိုတာကြောက်နေတယောက်ကြူပါသလားဖေဟာကြူပါသလားမကြူနော်အလောင်းစကားဓမ္မတွေခန္ဓာငါးပါးမရှိဘူးလားဒီခန္ဓာငါးပါးရှိတော့ယဟန်ဒီလောကမှာအကျင့်ဘုက္ကိုတည်ဆုံးကြောက်သည်ကုသိုလ်ကောင်းမှုအစုစုပြုစုပြီးတဲ့အခါမှာဩငါသည်ဤကုသိုလ်ကောင်းမှုစုပြုသောအနာဂတ်မှာရုပ်ရည်စပ်ပါအချိုးကျကျနဲ့အစင်းလှရပါလို၏အစင်းလှတာဆူတောင်းတယ်လူလည်းမရှိဘူးလားဩဖြစ်ရပေါ်ပါရုပ်ရည်စပ်ပါအချိုးကျကျနဲ့အစင်းလှရပါလို၏လို့ဆန္ဒရာဂဖြစ်သည်ဒီဘယ်ခန္ဓာပေါ်မှာဖြစ်သားပါလိမ့်ယူဘက်ခန္ဓာပေါ်မှာဒီကကြီးဘယ်ခန္ဓာပေါ်မှာဖြစ်သားလဲဤကုသိုလ်ကောင်းမှုစုစုသောအနာဂတ်မှာရုပ်ရည်လှပအစင်းလှရပါလို၏ရုပ်ချော့ချော့ဖြစ်ရပါလို၏ဆန္ဒရာဂဖြစ်သည်သည်ဘယ်ခန္ဓာပေါ်မှာဖြစ်သာပါလိမ့်ဒီပုဂ္ဂိုလ်မျိုးစားလည်းမရှိဘူးလားနောက်နှင်းညဘက်ကဩဤကုသိုလ်ကောင်းမှုစုစုငါတိဖြစ်ရပေါ်မှာအတိကျချမ်းသာရပါလို၏သူကချမ်းသာကိုစုတော့နေအတိကျချမ်းသာရပါလို့ဤလို့သုတောင်းတဲ့သူများကဘယ်ခန္ဓာပေါ်မှာဆန္ဒရာဂရှိရလဲ။နောက်တတိယကဩငါဒီဤကုသိုလ်ကောင်းမှုစုစုသောနာကမှာအမှတ်တရားအမနာမကောင်းပြီးတော့ဘွယ်သူဂုံသူများများစားစားရတဲ့သူဖြစ်ရပါလို့ဤ။ဟဲ့လားဘယ်ခန္ဓာပေါ်မှာဆန္ဒရာဂရှိရလဲ။ယောဂဘာမရှိဘူးလားအချို့တို့ကယုတ်ချောရင်ကြတယ်အချို့တို့ကချမ်းသာရင်ကြတယ်အချို့တို့ကအမှတ်တင်ညာကောင်းရင်ရတယ်မတူနော်နောက်လေးနှဘက်ကဩငါဒီဤကုတုကောင်းမှုစုပြုတော်နာကမှာစေနာကောင်းတဲ့စေနာတတိဖြစ်ရပါလို့ဤဘယ်ခန္ဓာပေါ်မှာလဲဒီပုဂ္ဂိုလ်မျိုးစားကမရှိဘူးလားနောက်ကဏ္ဍဘက်ကဩငါဒီဖြစ်ရဘဝမှာစိတ်ကောင်းထားတဲ့သူစိတ်ကောင်းစေနာကောင်းရှိရဲ့သူတော်ကောင်းရင်ဖြစ်ရပါလို့ဤလိုစိတ်ကောင်းရှိရင်တည်းသူလည်းမရှိဘူးလားရှိပါရဲ့ဗျာဒါကဘယ်ခန္ဓာပေါ်မှာဆန္ဒဇာကရှိရလဲဝိညာဏခန္ဓာပေါ်မှာဓမ္မတတ္တဝတိတိဥပါဒဏခန္ဓာ၅ပါးပေါ်မှာပိစုပါဒဏခန္ဓာပေါ်မှာဆန္ဒဇာကရှိရသည်တယောက်နဲ့တယောက်တူရဲ့လားအချို့ချို့ကယုတ်ချောခြင်းရတယ်အချို့တို့ကချမ်းသာခြင်းရတယ်အချို့တို့ကဓမ္မတင်ညာကောင်းခြင်းရတယ်အချို့တို့ကစေတနာတတိဖြစ်ခြင်းရတယ်အချို့တို့ကဒီစိတ်ထားစေတနာကောင်းဟုတ်လားစိတ်ထားကောင်းတဲ့သူဖြစ်ခြင်းနဲ့ပေါ့ဗျာဟုတ်လားဤတဲ့ကတော့အတိတ်အတ္တကအတ္တကတရားနဲ့တရားဆန္ဒရာဂဖြစ်ပေါ်ခြင်းမတူဘူးတူပါမလားဒီမတူတဲ့အတွေ့ဩဘယ်ရုပ်ဘယ်နာဘယ်ခန္ဓာမစိုးတရားနဲ့တရားဟုတ်လားညီအိုရင်ဖြစ်နေစကားမူစိတ်ထားရင်လည်းမတို့ပါဒေါသရင်လည်းမတို့ပါအကြချင်းလည်းပဲစိတ်ချချင်းလည်းသံသရာကဖြစ်ပေါ်ရင်ဒုမမတို့ပဲကိုတို့ပါမလားဒီနေ့ဘုန်းကြီးကဤတုတ်တန်းကိုဆုံးအောင်ဟောမယ်လို့သိခုကြောင့်မဆုံးတော့ဘူးညာညာကြီးကစိတ်ကားသိပြီကဲဒါပဲယောဂီများသည်ဟောမပကန့်သိဘာသာကိုလူကြီးရကြပါတယ်ဖရာဆိုရင်ဘယ်ဘုံမှာဘာရောက်ရမယ်ေခန္ဓာပေါ်မှာညာရောက်ကြမယ်ဆိုရင်တက္ကရာဒိဋ္ဌိပြုတ်ပါလိမ့်မယ်တတ္တဒိဋ္ဌိဥစ္စေဒဒိဋ္ဌိဒါပေမဲ့သံတရာဘဝတကူမှာတို့တို့အလုံးတက္ကရာဒိဋ္ဌိတတ္တဒိဋ္ဌိဥစ္စေဒဒိဋ္ဌိဖြစ်ကြရတာတခြားကြောင့်လားခန္ဓာပေါ်မှာညာမရောက်ခဲ့လို့လားေခန္ဓာပေါ်မှာညာရောက်ကြမယ်ဆိုရင်ဩဃရဲ့သံသာမှာအမှန်ရှိတာကယောက်ျားပြီမှာမရှိပါလားခန္ဓာငါးပါးသာမှန်ကန်ရှိပါလားခန္ဓာငါးပါးသာအမှန်ကန်ရှိပါလားခန္ဓာငါးပါးသာအမှန်ကန်ရှိပါလားလို့သိရင်တခြားပြုတ်ပါလားသက္ကာဒိဋ္ဌိပြုတ်ပါလားသက္ကာယောဂိများကခန္ဓာငါးပါးပေါ်မှာအေးပညာမဲ့ကေနဘဆိုရဉာဏ်နဲ့စွတ်စွတ်ဆတ်ဆတ်ကြည့်ရတယ်ဆိုရင်တခြားမြင်ရမလားဖြစ်ပြမြင်ရမလားဖြစ်ပြမြင်ရပါလား
要为看到哪把地江地啊带上去看嘛包家本包家你要做那边不有本呢别看到把母面把皮皮烟包皮烟皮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 皮烟ပြပြင်းပြစီရမယ်တရားကြီးပဲအပြက်ကိုမြင်ဗာတိတ်တိစင်အပြက်ကိုမြင်သတ္တဝတိတိစင်ဟောခန္ဓာငါးပါးကမကင်မြဲပဲနဲ့ခန္ဓာမစဲတဲနဲ့ဖြစ်ပြနေ냐တော်လည်းပဲခန္ဓာအစစ်မပြဘူးနော်ပြတ်ပါမလားရှေးခန္ဓာကပြဲနောက်ခန္ဓာကအစာထူဟုတ်လားရှိခန္ဓာပျက်စီးပြီတဲ့အခါမှာနောက်ခန္ဓာအစမထိုးရင်ကျုပ်တို့အလုံးသေဝရာရှိရဲ့ကျုပ်တို့ကသစိမ့်နဲ့အတိတ်ရှိတာကိုနောက်မြင်ခန္ဓာနဲ့မြင်ခန္ဓာပေါ်ရင်နောက်ခင်ခန္ဓာအစမထိုးရင်သေပြီဟုတ်လားခင်ခန္ဓာပေါ်တယ်နောက်ဆွဲလန်းတဲ့ခန္ဓာအစမထိုးရင်သေပြီအခုတော့ကျုပ်တို့အလုံးကျုပ်တို့တန်တမ်းမှရှိတဲ့ခန္ဓာ၅ပါးဒီခန္ဓာမဲ့တဲတဲနဲ့ဖြစ်လိုက်ပြည့်လိုက်ဖြစ်လာပြည့်လိုက်နေပါလေနေပင်နေညာတော်လည်းပဲရှိကခန္ဓာပြည့်ပြတ်တော်မှလာတောက်တော်မှလာနောက်ခန္ဓာစားထုံမှလာနောက်ခန္ဓာစားထုံမယ်ဒါပေမဲ့ကျုပ်တို့အလုံးမသေးသေးသာဒီနောက်ခန္ဓာကအစာထုံအစာထုံအစာထုံပြီးနေသေးလို့ရှင်းမလားဒါပေမဲ့ရှိခန္ဓာပြည့်နောက်ခန္ဓာစထုတ်တယ်ဆိုတော့ရှိခန္ဓာနဲ့နောက်ခန္ဓာတဲ့အကြောင်းကျိုးပြမလားအကြောင်းကျိုးဆက်မလားဒီကဲ့သို့ရှိခန္ဓာနဲ့နောက်ခန္ဓာတဲ့အကြောင်းကျိုးဆက်တယ်အကြောင်းကျိုးဆက်တယ်လို့သိရင်ဗာဒိတိပြုတ်မယ်ကဲပြန်မိမယ်ခန္ဓာကိုခန္ဓာမှသိရင်သက်ကာယဒိဋ္ဌိပြုတ်မယ်ခန္ဓာငါးပါးရဲ့မခံမြဲတာသိရင်ရှိခန္ဓာနဲ့နောက်ခန္ဓာအကြောင်းကျိုးဆက်တယ်လို့သိရင်ဤကဲ့သို့ခန္ဓာပေါ်မှာညာရောက်တဲ့အတွေ့သက်ကာယဒိဋ္ဌိသတ္တတာဒိဋ္ဌိဥစ္စတာဒိဋ္ဌိအတိညာအဖြင့်ပြုတ်ပြီးတဲ့အခါမှာကဲယောဂိများကအပဝဉ္ဇအဖြင့်ပြုတ်အောင်ဆဲပြီးမရှိပါပြန်ဘူးလားဒီဒါကအတိညာအဖြင့်ဒိဋ္ဌိသုံးပါပြုတ်ရုံပဲရှိရည်လေအပဝဉ္ဇအဖြင့်မပြုတ်သေးပါပြုတ်ပြလားမပြုတ်ရင်ဆဲရှိပါပဲဒါပေမဲ့ကိုယ်ခန္ဓာကိုယ်ညာညာကြည့်မှဆိုရင်တခြားတွေ့ရပါလားဖြစ်ပြတွေ့ရပါလားဖြစ်ပြတွေ့ရပါလားဒါပေမဲ့ယောဂိများရဲ့တဏ္ဍာမယုတ်ခန္ဓာဘုံမဲ့ဝေဒနာခန္ဓာဘုံမဲ့သိညာခန္ဓာဘုံမဲ့သင်္ခါရခန္ဓာဘုံမဲ့ဝိညာဉ်ခန္ဓာဘုံမဲ့ပေါ်လားပေါ်ပါတယ်ဗျာဟောပေပေါ်ညာတော်လည်းပဲတူတူကသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပါဆိုတဲ့ပညာမဲ့ကနှစ်ပါးဆိုတဲ့ဉာဏ်နဲ့စွတ်စွတ်ဆက်ဆက်စောင့်ကြည့်ပါဆိုရင်ဟောနောက်ဆုံးကြတော့ယုတ်ခန္ဓာတွေ့ရပါလားဖြစ်သဘောပြသဘောတွေ့ရပါလားငါခန္ဓာ၄ပါးတွေ့ရမှာလားဖြစ်ပြသောတွေ့ရမှာလားဖြစ်ပြသောတွေ့ရမှာပါဒီခန္ဓာ၅ပါးသဘောပါရေပေါ်မှာအော်ဖြစ်ပြပဲအော်ဖြစ်ပြပဲအော်ဖြစ်ပြပဲဘယုတ်ပဲနဲ့ဘယ်ခန္ဓာမှမခိုင်မြဲကြပါလားဖြစ်ပြီးပျက်စီးရမှာကြီးပဲလို့ဖြစ်ပြသောကိုတွေ့တယ်ပြင်းတဲ့အချင်းကားကလကစပ်၍ငါသူဘယောက်ျားမိမပုဂ္ဂိုလ်တ attva ဆွဲပါအောင်မလားဆွဲပါဖြစ်ပြပြင်းတဲ့အချင်းကားကလကစပ်၍ငါသူဘယောက်ျားမိမဘယ်လိုမဆွဲတော့ရင်တက္ကရာဒိဋ္ဌိဒီတထအပိစင်မာလားအပဝဉ္ဇအပိစင်မာလားသို့သောအပဉ္ဇအပိမစင်သေးပါစင်မလားအပဝဉ္ဇအပိဒိဋ္ဌိစင်ပင်စင်ညာတော်လည်းပဲအပဉ္ဇအပိမစင်သေးကြသောသောတာပတ္တိမညာဖုညာမရသေးဘူးဒါကြောင့်ကျေးဇူးရှင်အက္ကမပန္တိကြအေးမိုးဆရာတော်ဖျားကြီးကဖြစ်ပြမြင်းမြင်းညာတော်လည်းပဲရပထားနေဆက်ပြီးတော့ပွားပါဆက်ပြီးတော့ရှုပါအဆုံးမပေးဘူးလားလာပြီယောဂိပြာကခန္ဓာ၅ပါးသဘောပါရေပေါ်မှာဖြစ်ပြမြည်မြည်မြညာတော်လဲရထားပါလားဆက်ရှိပါပါလားဆက်ရှိပါပါဒါပေယုတ်ပေါ်ရင်ဆက်ရှိပါနတ်ပေါ်ရင်ဆက်ရှိပါခန္ဓာ၅ပါးပေါ်ရင်ဆက်ရှိပါပါဘယုတ်ဘယ်နာဘယ်ခန္ဓာမစုဖြစ်ပြမြည်မြည်မြညာတော်လဲပဲယောဂိများကစက္ကစက္ကသိပေါ်များစွာရှုမှာပွားများပြကြပဲဆိုရင်ရှုပါများရင်ရဲမယ်ပွားပါများရင်ရှုပါများရင်တရားရင့်ပါလားဉာဏ်ကရင့်ပါလားဘောပါများရင်တရားပြပါလားဉာဏ်ကရင့်ပါလားဒီခန္ဓာ၅ပါးကလည်းသူရဲ့သူပင်ကိုတဘောကိုပြောလျက်ပဲပြက်လိုက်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 ပြောလျက်ပဲနော်ခန္ဓာ၅ပါးကမပြောဘူးလားပ
ေခန္ဓာနဘာကအေပတိကောအေယူလာပါပတ္တတုကိုရှုပါရုပ်ခန္ဓာကလည်းပေါ်မှာခေါ်မှာပဲနာမ်ခန္ဓာကလည်းအေပတိကောလေအေဟိလာပါပတ္တကဘာလဲအေဟိကပတ္တကတခြားကခေါ်ပါလားခန္ဓာကခေါ်ပါလားအေခန္ဓာကဘာသဘောပါခါဖြစ်လိုက်ပြည့်လိုက်ဖြစ်လိုက်ပြည့်လိုက်ပြားပြီလာပါကျုပ်ကိုရှုပါလာပါကျုပ်ကိုရှုပါလို့ခေါ်တိုင်းခေါ်တိုင်းယောဂပြားကလည်းပဲညာနဲ့လိုက်ပြီးကြည့်မှဆိုရင်အဖြစ်ကိုလည်းမြင်ရမယ်အပြက်ကိုလည်းပဲအဖြစ်ကိုလည်းပဲအပြက်ကိုလည်းပဲအေးဤကဲ့သို့ဖြစ်ပြသောကျေးပါများစွာထက်ကတတ်ကခတ်စိတ်စိတ်မြင်လာရမယ်ဆိုရင်ဩဘေယုဘေနာဘေခန္ဓာမှမြင်မြန်တိကျအရှိခန့်တဲ့ခန္ဓာ၅ပါးရဲ့လို့မရှိပါလားပြပြပြစီရမယ်တရားကြီးပဲလို့ခန္ဓာ၅ပါးတို့ရဲ့မမြဲမှုအပြည့်ကိုမမြင်ရဘူးလားမမြင်ပါဘူးရှင်းမှုအပြည့်ကိုအစိုးမရမှုအပြည့်ကိုမမြင်ပါဘူးအဲခန္ဓာ၅ပါးတပါးပါးတို့ရဲ့မမြဲမှုအပြည့်ရှင်းမှုအပြည့်အစိုးမရမှုအပြည့်အာတိနိဗ္ဗာန်သဘောကိုတွေ့ရမြင်ရမယ်ဆိုရင်အပြည့်မြင်တဲ့ဉာဏ်ကတခြားသာမဟုတ်တဲ့ဉာဏ်လားဒီခန္ဓာ၅ပါးတပ္ပဘာရဲ့အနိစ္စဒုက္ခအနတ္တခေါ်တဲ့အပြည့်ကိုမြင်ပြီးမုံညာဝိမေဝိညာတော်လည်းပဲထသွားရပါလားဆက်ရှိပါမလားဆက်ရှိပါပါဒီယောဂိများကထမတော်ပဲနဲ့ဖြစ်ပြဖြစ်ပြလို့ညာနဲ့ဆက်ကဆက်ကရှုမှပွားများပြီးကြမှာဆိုရင်ယောဂိများရှုမှပွားများတဲ့ညာကရှုမှပွားများပါအကြည်ပြီးတော့ရင့်တန်ရင့်တန်ရင့်တန်လာမယ်ဆိုရင်ပိဋိဘကကပိဉ္စုံပိဋိဘာဝိကြဘာဝနာယောဂိများရှိမှပွားများတဲ့ဉာဏ်ကရင့်တန်ရင့်တန်ရင့်တန်လာမယ်ဆိုရင်ရင့်တန်မှုဒီကိရယဆုံးပါရော။ဩဘေယုဘေနာဘေခန္ဓာမလို့ဒုက္ခသစ္စာမှာတပါးဘာမှမရှိပါကလား။ဒုက္ခသစ္စာအစစ်မှန်တာဖြစ်ပါတကားဟု၍ပတိဝိဒဉာဏ်နဲ့ပန်းချလိုက်မယ်ဆိုရင်ယောဂိများရဲ့ဉာဏ်အမှာဖြစ်ပြဒုက္ခကြီးချုံဆုံးပြီးတော့သွားမယ်။ဟုတ်ကဲ့လား။ဘေယုဘေနာဘေခန္ဓာမလို့ဒုက္ခဆိုတာဘီမမရှိ။ဒုက္ခသစ္စာအစစ်မှန်ပါတကားဟု၍ပတိဝိဒညာနဲ့ပန်းချလိုက်မယ်ဆိုရင်ကေယောဂိများရဲ့ညာအောင်မှာတခြားပြမှာလားဒုက္ခဆုံးသွားမှာလားဖြစ်ဒုက္ခပြဒုက္ခလည်းဆုံးသွားပါရောရှုစရာအရှုကမရှိရောပဲနဲ့ရှုစရာအရှုကဖြစ်ပြမရှိရောပဲနဲ့အရှုညာမဲ့ခင်၅ပါးကလည်းမဲ့ခင်၈ပါးဆုံးလာပြီဖြစ်ပြဒုက္ခကြီးရလေကိုယ့်ရဲ့ညာအောင်မှာရှုစရာမရှိတော့အကျိုးတရားမကြီးချုံဆုံးသွားမယ်ဆိုဤဒီမှာဟုတ်လားအရှုခံမရှိတော့ဘဲနဲ့အရှုညာမဲ့ကြံတော့တယ်အရှုခံခံစားရှိသေးလားမရှိပါဘူးအရှုညာမဲ့ခင်မဲ့ကြံတော့တယ်ဟုတ်လားဖြစ်ပြဆုံးတော့ပါရောဖြစ်ပြအဆုံးကိုလည်းမရပါရောဖြစ်ပြအဆုံးကိုမရတာကတခြားလားမဲ့ခင်ရှိပါလားမရှိပါဘူးခုနကဖြစ်ပြကိုမြင်စဉ်ခါမှမဲ့ခင်၅ပါးဖြစ်ပြမြင်စဉ်ခါမှဒီဖြစ်ပြဒုက္ခကြီးလက်ကိုယ့်ရဲ့ကြောင်းမှာအကျဉ်းချမ်းမကြီးချုံဆုံးသွားပါရောချုံဆုံးသွားသည်နှင့်ဒီပေနဲ့ထဲသီလမကင်သုံးပါးကမဝင်ဘူးလားဓမ္မဝါစာဓမ္မကမ္မတဓမ္မအဇိဝခေါ်တဲ့သီလမကင်သုံးပါးဝင်လာတဲ့အတွက်ကုဏ္ဏကငါးပါးရဲ့ရှင်းပါးရဲ့ပေါ့မယ်ဆိုရင်အဲ့ဒါတခြားလားမကင်ရှင်းပါးလားဒီဖြစ်ပြဆုံးပြီးမကင်ရှင်းပါးလက်ဆုံးလာပါရောဟောမကင်ရှင်းပါးကိုယ့်ရဲ့ဟာရမှာကိဉ္ဇေအချင်းကားကာသကစသည်မိလို့ဒီတခြားဖြစ်ရမလားသောတာပန်ဖြစ်ရမလားသောတာပန်ဖြစ်ရမလားဒါပေဖြစ်ပြမြောင်းရှုဖြစ်ပြမုံအောင်ရှုဖြစ်ပြဆုံးအောင်ရှုဖြစ်ပြဆုံးရင်တခြားဆုံးမလားမကင်ရှိပါဆုံးမလားဒီမကင်ရှိပါဆုံးပြီသောတာပတိမညာဖုန်ညာလည်းရတော့ပါရောကိုလိုရှိတဲ့အခါမှာဖလားသမဘဝင်စားပြီးကြည့်မှဆိုရင်အိုခြင်းနာခြင်းသိခြင်းကိဉ္ဇေနိဗ္ဗာန်ချတာကိုကိုယ်တွေ့ဉာဏ်ဖြင့်အားဖြင့်ကဲမမြင်ရဟုတ်လားမမြင်ပါဘူး။ဒါပေဩဃာတိကိဏ္ဍနိဗ္ဗာန်ကိုတွေ့ခြင်းဖြင့်ကြောက်ချင်ပါတယ်ဘုရားဆိုရင်တရားဉာဏ်ရောက်ပါပါလားခန္ဓာဘောဉာဏ်ရောက်ပါပါလားမမြင်ပါဘူး။ဒါပေကိုယ်ခန္ဓာကိုယ်ဉာဏ်နဲ့ကြည့်ရင်တရားမြင်ရမလားဖြစ်ပြမြင်ရမလားမမြင်ပါဘူး။ဖြစ်ပြမြင်ရမယ်ဆိုတော့ဖြစ်ပြကဘာသစ္စာဖြစ်ပြကြီးပဲလို့အမှန်ကမြင်သောဉာဏ်ကဘာသစ္စာဒီဖြည့်ပြည့်ခေါ်တဲ့ဒုက္ခသစ္စာကိုဘက်ကသစ္စာနဲ့အမှန်ကတည်းအမှန်ကမြင်တော့ဤခန္ဓာမျိုးပြန်လို့ခြင်းမဟုတ်မလားမဟုတ်ပါဘူးခင်ဗျာဤခန္ဓာမျိုးပြန်မလို့ခြင်းတဏှာသေးပြီသေးရင်တဏှာမသေးဘူးလားမသေးပါဘူးခင်ဗျာတဏှာသေးသွားရင်သေးတာကဘာသစ္စာမသေးပါဘူးခင်ဗျာလိုရင်ကြခြင်းပါစေခေါ်တဲ့တဏှာသမုဒ္ဒယသေးသွားရင်ကဲအနာကမှာဤခန္ဓာမျိုးပြန်ရပါဦးမလားမဟုတ်ပါဘူးခင်ဗျာ
နာကမ္မဘယုဖေနာဘေခန္ဓာမှာပြမရတော့ဤခန္ဓာငါဘာချုပ်ငြိယထန္တာကဘာတိစ္ဆာရှင်းပြက်ကဘာတိစ္ဆာရေနဲ့ညာကဘာတိစ္ဆာတိသွားတာကဘာတိစ္ဆာဟောဘယုဖေနာဘေခန္ဓာမှာပြမရတော့ဘာဘာတိစ္ဆာဒီဤကဲ့သို့သိတာသိပါအလုပ်ဝိတရားပြကိုကြည်ချမ်းကျူစွာပေါ်မြောက်ပြီးတကားလာဤဝဤခန္ဓာမစုပ်ခင်မညာဘုညာရ၍ဟောမဘကနိဗ္ဗာန်တို့ကိုတွေ့ဉာဏ်ပြီးအဖြင့်အာယုံပြုနိုင်ကြပါစေဆိုပြီးတရားပွဲဤကောင်းချုပ်ကြအောင်သော